ယနေ့သာသနာတော်နေ့2563ခုနှစ်ခောဇာတက္ကရာ1382ခုနှစ်ဝါကောင်လဇန်10ရက်နေ့ညမန္တလေးတိုင်းဒေသကြီးမြင်းကြံမြို့နယ်ယတာကျေးရွာဓမ္မရခိတအကြောင်းတိုက်အတွင်းစင်ရင်ချင်းပပြုလုပ်အပ်သည်သာသနာဝေပုံလကာရီတိန်တော်ရေဇက်ချအကျိုးဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်မန္တလေးမြို့မလကာကျန်ရက်မှနေထိုင်ကြတဲ့တိန်တရကကြီးဥကျော်မင်းဥကျော်ဝင်းတိန်တကမာကြီးဒေါ်လတ်လထေသမီးကိုသိမင်းထိုင်မဆုမြတ်မွန်ကျော်တာကိုဟိမျိုးကျော်မနေနေခိုင်သမီးမရဲမြတ်မွန်ကျော်မိသားစုနဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင့်ပပြုလုပ်အပ်သည်ဤဓမ္မသဘင်ပေါ်၌ဟောကြားတော်လူသားနှင့်ကလျာဏမိတ်တလက္ခဏာအမည်ရသည့်တရားတော်ပြည့်တဲ့ရင်တရားတော်ရဲ့အမည်ကလူသားနဲ့ကလျာဏမိတ်တလက္ခဏာတဲ့ပြောကြည့်ပါဦးပါတယ်လေအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်အသင်ကြားပေးမှဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှိခိုးကြရအောင်လင်္ကာလေးများဆိုပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖယားဘုရားကုန်၏စိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖယားမဂုံကြီးမဂုံကြီးစေမာတိစေမာတိယုံကြည်မြတ်လို့ယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖယားဓမ္မဂုံကြီးစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖယားစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖယားသံဃာကုန်၏စေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖယားက
ကေရနာမြတ်သုံးပါးကိုရှ िख ောပြီးတဲ့နောက်ဥဇနုရဲ့ဟောပြောပြတာတင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမိကပြည့်တဲ့ဘာလဲလူသားနဲ့ကလျာဏမိတ္တလက္ခဏာတဲ့ပြောကြည့်ပါဦးဘာလဲအရိတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အား ဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၈ချက်သင်ပေးမယ်ဘယ်နှချက်၈ချက်ပါပဲအဲ့ဒါတွေကဘာလဲပြောရင်နံပါတ်၁တတ္တာတံပံတော်တဲ့ပါတယ်လေနောက်နံပါတ်၂ကသီလတံပံတော်တဲ့ပါတယ်လေ နောက်နံပါတ်၄ကစာကတံပံတော်တဲ့ပါတယ်လေနောက်နံပါတ်၅ကဝရိယတံပံတော်တဲ့ပါတယ်လေနောက်နံပါတ်၆ကတတိတံပံတော်တဲ့ပါတယ်လေနောက်နံပါတ်ခွန်ကသမာဓိတံပံတော်တဲ့ပါတယ်လေနောက်နံပါတ်၈ကပညာတံပံတော် ပါတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ၈ချက်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးတော်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနားကြားခွင့်ရတဲ့အခိုက်အတန့်ကိုနားလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နားရမယ် လေဘလို့နာရမယ်သိအောင်တတ်အောင်နားလေအောင်နာရမယ်တို့သူတော်စင်များအာယုန်လေးစိုက်ပြီးတော့တရားကိုနာကြရင်တရားပွဲပြီးသွားတာနဲ့ရတဲ့နဲ့ဘဝတုဒ္ဒမရနိုင်ဘူးလားရနိုင်အဲ့ဒီရထားတဲ့ဘဝတုဒ္ဒအတိုင်းကိုယ်ဘဝကိုနေမဲ့ထိုင်မဲ့ဆိုရင်တို့သူတော်စင်များလူသားဖြစ်ကြတဲ့ခိုက်တံတန်မိုးရှိရှိနေလို့မရဘူးလားရတယ် အဲအဲ့ဒါကြောင့်မို့ကြိုးစားပြီးတော့နာကြားကြဖို့ရှေးဥစွာတိုက်တွန်းပါတယ်တို့သူတော်စင်များဒီနေ့ညတရားနာကြားခွင့်ရလာတော့သိင်ဆောက်လုတ်ခြင်းကိုအကြောင်းပြုတာဘာကိုအကြောင်းပြုတာသိင်ဆောက်လုတ်ခြင်းကိုအကြောင်းပြုတာဆိုတော့တို့သူတော်စင်များဦးဇင်းတို့သာသနာမှာသိင်ဟာမရှိမဖြစ်လိုအပ်တယ်ပေါ့နော်အဲသာသနာပေါ်မှာရောက်ကြတဲ့ပုဂ္ဂိုလ်များ ဒီသိင်းတွေကပဲယဟန်ဖြစ်ကြတာဆိုတော့အဲ့ဒီသိင်းကတော့ဘယ်ရွာမှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်သိင်းဟာအရေးမကြီးဘူးလားရေးကြီးတယ်အဲဦးဇင်းတို့ကြောင်းနေမှာလည်းပဲသိင်းရှိကြတယ်ဦးဇင်းရဲ့ကြောင်းကနှစ်စဉ်နှစ်တိုင်းယဟန်ဖြစ်တာရှိတယ်ဦးဇင်းကြောင်းကကိုရင်နေကြီးတဲ့မွေးတာဆိုတော့ဦးဇင်းကကြောင်းတိုက်၃တိုက်တီထောင်တာရှိတယ်ဘယ်နှစ်တိုက် အဲ၃တိုက်တီထောင်တာဥစဉ်နေတဲ့ကြောင်းတိုက်ကဓမ္မရရဝါစုကြောင်းတိုက်ပါကြောင်းတိုက်ဓမ္မရရအဲဓမ္မရရဝါစုကြောင်းတိုက်ဆိုပြီးတော့ကိုရင်ငယ်လေးတွေမွေးပြီးတော့တာမဏေကျော်စံမွေးပွဲလုပ်ပြီးတာပါစံမွေးပွဲတာမဏေကျော်စံမွေးပွဲတာမဏေကျော်ဆိုတာကအသက်20မပြည့်ခင်ကိုရင်ဘဝတွင်ပြီးအောင်ဖြေရတဲ့စံမွေးပွဲပေါ့ အဲ့ဒီစံမွေပဲပြီးသွားရင်ကိုရင်ဘဝဆိုပေမဲ့ပိဋကတဘုံပြီးပြီးသားပေါ့နော်အဲနောက်ဒီဘက်ကအင်္ဂုတ္တဆတ္တဂျံအကုန်ပြီးရစုပေါင်းရင်တော့စာမျက်နှာ9000လောက်ကြက်ကြမှတ်ကြရတာရှိတယ်အဲ့ဒါမျိုးကိုရင်လေးတွေကြောင်းမှာမွေးထားတာရှိတယ်ဥစဉ်ကြောင်းက3603ပါရှိနော်အဲကိုရင်ငယ်လေးတွေကြီးတဲ့လောက်ပြီးတော့ အဲ့ဒါမျိုးပိဋကတဘုံပြီးပြီးသားကိုရင်လေးတွေတရား2ပါးလောက်ရှိနော်အဲနှစ်စဉ်နှစ်တိုင်းစံမွေပွဲအဲဝင်ပေးပြီးတော့အဲ့ဒီစံမွေပွဲပြီးသွားရင်အဲရန်တကပြီးတဲ့အခါကျတော့လေတမွေဒီတာမဏေကျော်စံမွေပွဲပြီးပြီးသားကိုရင်ကိုရန်တကလာတောင်းရင်အဲ့ဒါမျိုးကိုရင်လေးတွေကိုပေးပြီးတော့အဲဒီလိုသိမ့်နေမှာပဲရန်ဖြစ်ကြတာဥစဉ်ကြောင့်ကသိမ့်ကတော့ ရာပြည့်ရွှေသိမ့်တော်တဲ့ပါတယ်လေရာပြည့်ရွှေသိမ့်တော်အဲမန္တလေးဈေးကျူရွှေဆိုင်နှမ်းမိသားစုတွေကနေစုပေါင်းပြီးတော့အဲဆောက်လုပ်ကြတယ်
Edru lebe wamya wanda pia. Nisin nidai eri dengan ibiro koyen liri. Yehan bawa nisin nidai yauda zoro. Kudu sini le kudu meyaula. Ya. Edi malebe dodro zemia. No deng saulo biro lurano. Kuya kuyuaga yehan pshedai pshedai. Di dengan ni biro yehan pshedia mazoro. Kudu luware pogo malebe tembo mesiula si. เอออะไรได้เนาะอุเซนอะไรเจ้ามาตรงยาเจ้าเราไม่ทำไปหรอกนอกจากเจ้าของเจ้าเรามันเลยชาวเซนนั่นแหละนั่นเสียชีนั่นเสียกูมาเจ้าเราโคลิพูนดาราสีเลยเนาะธรรมดาภาษาดาราโคลิเด็กภาษาโคลิธรรมดาภาษาดาราโคลิธรรมดาโคลิสอลังเวจีส์ foreign language เต็มไปเลยในงานยาภาษาสกาลีภาษาเต็มไปเลยไอ้เบจาร์ English tembire, Tiyo bada tembire, Korea bada, Japan bada, Li bada tembire, Ariba maleve, Koyangere muitara si, Aibajaro, Neya nasa nabasi, no? Neya nasa nabasi, Dodoro zenu, Jeju agaro, Konaroma, Osali pajira, Tatan yangwe soro, Tamasubo, Uzenu Jeju arimaro, Tatan yangwe mashiro, no? Pongjao nego, Uza, Oh, aku biro nijaya. Eh, di jiwari kali, kau yang wilinnya thajinya, uzen jau ma, kau yang wilinnya thalu yare. Ari, cawasan nalar ngah jau ngajar, ngarangani seranti tembir, no, pelakani pelak. Ngarangani seranti tembir biro, terus jero seran bima bawau sompi, dengan sewe mala, lutwa mala, bo. Lutwa mesuin letwa biro, no dega tu lupaane datwalu ya. Eh dega lu kuen weline seni yang jaro, tepaga distant away deh, dega tu de biro, tepaga jaro poniza selu biro. Eram yu kuen liri, eh jauh ma, doro memya mui terasi, no. Eh doro jaro, napa ya lupaga le buaya, ponibaga le buaya, eram yu kuen liri. Potong Yesu, Aribaga, demi umui terasi. Nau dah jauh ngajar, uzanu jauh semasi, pemasi. Eh, jauh semajar. Tiada doa demarara jauh dai, ba jauh dai. Tiada doa demarara jauh dai. Eh, Ari jauh dai jaro. Mana limu? Ni me kuyen liri doa ni bolaye. Aci Arima, tenye mui biro. Eh, tenye aciu tarara. Ari kata ni bima mana lejauh ukur, Ari maro daya lau mui terasi, nasi bawang kone daya lau koin lele mui terasi, Ara jamu tadana adua tingha yiji dalam jiula, di ting sura do turu zemia, di ma sura Bali gani ting pietuar, piu jiwa, di ma sura Bali gani ting pietuar. Nyamalu biolu sieno, apa yang acha le, barale, apa yang acha, tain-tain sura, apa yang acha layda, balu layda, apa yang acha layda, di area gani, di area di tain pete, bo, eh kani kange saunlu sien, di area aduane ma saunya subiro, tamacha laudau, erau tain lu biol, no, eh tain lu biola suro, lo duro zemia, paya letaka Saga saga, tay malu dewu. Payah pun ga saga, tay malu. Piojiwa. Payah pun ga saga, tay malu dewu. Tada nabang yaujare bokuriwu. Yang kanya reka. Payah sabiro pun ga saga, tay nema. Yang kanya ramahu kupo. Terusero yang pijara. Belu bongzam yuri ne yang pile lu pioye. Nampak dia, ehi beku bat dambra, ehi beku lu, kolai dah ne yaham cetuar, piojiwa, ehi beku lu, kolai dah ne yaham cetuar, erau ehi beku bat dambra, ehi beku tu, beku yaham, ehi lalu piora ne yaham cetuar lai dah, no, eri adon no muro, payaga be adonan, jangan bokuri ka kolu ya ya la, maya. Eram yu yam cipta. Nau bany yau do, ari yam cipta ni yu ne mau do bane. Tapi yu piang doa re. Nau bany jero, taran nagong tuman ne yam cipta.
်တရဏဂုံဘဏ္ဍပါနဲ့သုမာပါဘုရားတရဏနော်ဂဟနုပတံပရာကြတော့တရဏဂုံသုံးပါးကိုယူလိုက်တာနဲ့ယံဖြစ်သွားဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဖယားကိုးွယ်စိကပ္ပါဤတရားကိုးွယ်စိကပ္ပါဤတန်ဃာကိုးွယ်စိကပ္ပါဤလို့အဲ့ဒီသုံးခုပြောလိုက်တာနဲ့တင်ဘာဖြစ်သွားယဟန်ဖြစ်သွားတယ်တဲ့အဲ့ဒါကိုတရဏဂုံ၃ပါးနဲ့ယဟန်ဖြစ်တာပြောကြည့်ပါတရဏဂုံ၃ပါးနဲ့ယဟန်ဖြစ်တာအဲအဲ့ဒီစနစ်နော်ပထမကအေဤဘိက္ခုခေါ်တာနောက်ပိုင်းကျတော့တရဏဂုံ၃ပါးနဲ့အဲ့ဒီရဲ့နောက်ကျတော့ဘယ်လိုလဲပဲယဟန်ခံပေးတာတွေလှုပ်လဲလို့ပြောရင်ဩဝါရပဋိက္ခဏုပတံပရာတဲ့ပါတယ်လေဩဝါရပဋိက္ခဏုပတံပရာအဲဖရာရဲ့ဆုဆုံးမမှုကိုခံယူလိုက်တာနဲ့ယဟန်ဖြစ်သွားပြောကြည့်ပါဖရာရဲ့ဆုဆုံးမမှုကိုခံယူလိုက်တာနဲ့ယဟန်ဖြစ်သွားတယ်ဖရာဆုဆုံးမမှုကိုလက်ခံလိုက်တာနဲ့တန်းပြီးတော့ယဟန်ဖြစ်သွားတယ်တဲ့အဲ့ဒီဖြစ်နီးနဲ့သွားတာဆိုတော့တိမ်နဲ့မသွားဘူးပေါ့ဘာနဲ့မသွားဘူးတိမ်နဲ့မသွားဘူးအဲ့ဒါကြောင့်မို့ပထမဖြစ်တာကအေယိဘိက္ခုဒုတိယကတရဏဂုံတတိယကဩဝါဒခံယူတာတဲ့အဲအဲ့ဒီပုံစံမျိုးနဲ့နော်နောက်တစ်မျိုးကျတော့ပညာဗျာကရဏုပတံပရာကျတော့ဖယားကမေခွန်းမေးတာကိုမှန်အောင်ဖြေနိုင်တာပြောကြည့်ပါဖယားကမေခွန်းမေးတာကိုမှန်အောင်ဖြေနိုင်တဲ့အတွက်ကြောင့်မူယဟန်ဖြစ်သွားတာတဲ့အဲ့ဒါယဟန်ဖြစ်ပုံဘယ်နှမျိုး၄မျိုးအဲ့ဒီရဲ့နောက်ပိုင်းရောက်တော့အဲ့ဒီစနစ်တွေနဲ့ယဟန်လုံးမပြီးတော့ဘူးနောက်ဆုံးစနစ်ကြတော့ညတိစတုထနော်ကမဝါစာနဲ့ယဟန်ပြုတ်ပေးတာပြောကြည့်ပါညတိစတုထကမဝါစာနဲ့ယဟန်ပြုတ်ညတိစတုထဆိုတာကြတော့ညက်ကတစ်ချိန်နဲ့ကမဝါစာ3ချိန်ပြောကြည့်ပါညက်ကတစ်ချိန်နဲ့ကမဝါစာက3ချိန်စုပေါင်းရင်ဘယ်နှချိန်4ချိန်အဲ့ဒီ4ခုနဲ့ညတိစတုထညက်လျင်နော်4ခုမြောက်နဲ့เออยะหันปิゅบไปราเนี่ยอะไรจ้ะรออกูอุซนุยันผิดแค่ราแลไอ้นี่สนิทเนี่ยยันผิดแค่จ้ะไอ้นี่สนิทจ้ะรอดูตรอเซมยาดีโลเต็งชื่ออ่ะเด้บาชื่ออ่ะเด้เต็งชื่ออ่ะเอ๊ะอะไรจ้ะหมดูตรอเซมยาแลเว้ยอกูตาธนารอเนี่ยจုံน้องส่งน้องมาดีโลเต็งหลุกล้วนยาล่ะกันก้านดล่ะไม่ก้านล่ะก้านน่ะเอ๊ะดาก็รอชาวรกุตุโลผิดตัวล่ะดูตรอเซมยาအသက်ထင်ရှားရှိတော့လဲကုသိုလ်ရအသက်ထင်ရှားမရှိတော့တဲ့အချိန်လဲပဲကုသိုလ်ရဒီကနေထာဝရနော်ယဟန်နေပေါ်ထွက်ပြီးတော့သာသနာမျိုးအစဉ်အဆက်ပေါ်ကိုယ့်ရဲ့မိသားစုအစဉ်အဆက်ဆွေစဉ်မျိုးဆက်ပါကုသိုလ်မရနိုင်ဘူးလားရနိုင်အဲအဲ့ဒါကြောင့်မို့ရခဲ့တဲ့ကုသိုလ်ကိုတို့လုံးရတယ်လို့တို့သူတော်စင်များစိတ်ထဲမှာဝမ်းမြောက်ဝမ်းသာရှိဖို့လိုသလားမလိုဘူးလားမလိုပါဘူးဒီလိုလုတ်ခွင့်ရတယ်ဆိုတာလေတို့သူတော်စင်များသာသနာရှိတုံးမှာပဲလုတ်ခွင့်ရပြောကြည့်ပါသာသနာရှိတုံးမှာပဲလုတ်ခွင့်ရသာသနာကွယ်သွားပြီဆိုရင်ဒီခွင့်ရတွေရသေးလားမရတော့တို့သူတော်စင်များဒီလိုတိမ်လည်းပဲစောက်လို့ဖို့မလွယ်တော့ဘူးယန္တန်ကလည်းဖူးတွေ့ရဖို့မလွယ်တော့ဘူးဒီလိုတရားပွဲတွေလည်းကျင်းပရဖို့လွယ်ရလားမလွယ်ဘူးသာသနာကွယ်သွားတဲ့နေရာတွေကိုကြည့်ပေါ့ဘုရားတတ်တော်ထင်ရှားရှိပြီးတော့နေခဲ့တဲ့အိန္ဒိယနိုင်ငံကြီးကိုကြည့်ကြည့်အခုသာသနာရှိသေးလားမရှိတော့ဘူးသာသနာဟာကွယ်သွားနောက်ထပ်ပြန်ပြီးတော့ဒါအသက်သွင်းထားလို့နည်းနည်းပါးပါးကျန်းနေခဲ့တာဟုတ်တယ်မို့လားနော်အဲအဲ့ဒီအခြေအနေမျိုးကိုစိုက်သွားပြီဆိုရင်တော့ဒီလိုကုသိုလ်လုပ်ခွင့်ရသေးလားမရတော့အဲအဲ့ဒါကြောင့်မို့သာသနာတော်နဲ့အခုကြုံလဲကြုံသာသနာကလည်းရှိနေတော့တို့သူတော်စင်များအခွင့်အရေးကောင်းနေမရဘူးလားရအဲဒီလိုလောက်တာတနည်းအားဖြင့်ပြောရင်သာသနာပြုတာတဲ့ဘာပြုတာသာသနာပြုသာသနာရေးရှိတည်တံ့ပြန်ပွားရေးအတွက်သာသနာရေးရှိတည်တံ့ပြန်ပွားရဲဆိုတာဗုဒ္ဓရဲ့ဓမ္မတွေမကွယ်ဖို့လိုတာပေါ့ပြောကြည့်ပါဗုဒ္ဓရဲ့ဓမ္မတွေမကွယ်ဖို့လိုတယ်အဲ့ဒီဗုဒ္ဓရဲ့ဓမ္မတွေကိုအဓိကထိမ့်သိမ်းတာကတော့သာသနာဝန္နံရှင်ယန်းနေပြောကြည့်ပါသာသနာဝန္နံရှင်ယန်းနေ
ဲသာသနာဝန္တန်ရှင်ယံဖြစ်ကြတဲ့ပုဂ္ဂိုလ်တွေကစာပေတွေကိုပထမကိုတက်အောင်သင်တယ်ပြီးသွားလို့ရှိရင်ကိုယ့်ရဲ့နောက်ကမျိုးဆက်ကိုတဆင့်ပြန်ပြီးတော့စာသင်ပေးတယ်ရှေ့ကအသက်အရွယ်တွေကြီးသွားကြလို့စာမချနိုင်ရင်နောက်ကမျိုးဆက်ကဆက်ပြီးတော့စာချတယ်ဒီလိုနဲ့သွားတာမရှိဘူးလားရှေ့အေးဘာလို့တို့သူတော်စင်များဒီလိုအစင်ဆက်ထိန်းထားရတာလဲလို့ပြောရင်တန်ဖိုးရှိတဲ့ဓမ္မတွေဆုံးရှုံးကုန်မှာဆိုလို့ပြောကြည့်ပါတန်ဖိုးရှိတဲ့ဓမ္မတွေဆုံးရှုံးကုန်မှာဆိုလို့တဲ့ဘုရားရှင်ကိုရောမြတ်ဒီသာသနာပေါ်လာဖို့အရာအတွက်တို့သူတော်စင်များကြင့်ကြရတဲ့ကာလတွေအများကြီးမရှိဘူးလားရှိအေးဖရာအဖြစ်ရောက်ဖို့ဆိုရင်ဖရာလောင်းကစကြရတာတဲ့ဘယ်ကစရဖရာလောင်းကစရဖရာလောင်းက3မျိုးရှိတယ်တဲ့ဖရာလောင်းဘယ်နှမျိုး3မျိုးရှိနံပါတ်1ကပညာဓိကဖရာလောင်းတဲ့ပြောကြည့်ပါပညာဓိကဖရာလောင်းအေးပညာဓိကဘုရားလောင်းဆိုပညာကအထွတ်အထိပ်တရားနဲ့ဝရိယကအချမ်းရံပညာကအထွတ်အထိပ်တရားနဲ့ဝရိယကအချမ်းရံတရားသုံးပါးပေါ့တရားဘယ်နှပါးသုံးပါးပညာရဲ့တတ္တာရဲ့ဝရိယပြောကြည့်ပါပညာရဲ့အဲအဲ့ဒီတရားသုံးပါးကိုလက်ကင်ထားပြီးတော့ဖျားဖြစ်ကိုရောက်အောင်သွားတာအဲ့ဒါကိုပညာဓိကဖျားလောင်းလေးတင်ခြေနဲ့ကဘာတသိန်းပါရမီဖြည့်ရတယ်တဲ့ဘလောက်ဖြည့်ရလေးတင်ခြေနဲ့ကဘာတသိန်းပါရမီဖြည့်ရနောက်ဖျားလောင်းတစ်မျိုးကကြတော့တတ္တာဓိကဖျားလောင်းတဲ့ပြောကြည့်ပါတတ္တာဓိကဖျားလောင်းတတ္တာဓိကဖျားလောင်းမျိုးကြတော့တရားတရားကအထွတ်အထိပ်ပညာနဲ့ဝရိယကအချမ်းရံပြောကြည့်ပါတရားတရားကအထွတ်အထိပ်ပညာနဲ့တတ္တာကအချမ်းရံအဲ့ဒါမျိုးချမ်းရံပြီးတော့ဖျားဖြစ်အောင်ကြိုးစားတာအဲ့ဒါမျိုးဖျားလောင်းကိုတတ္တာဓိကဖျားလောင်းသူကြတော့ပါရမီဖြည့်တဲ့တတ္တံပို့ပြီးတော့ကြာသွားတယ်တဲ့တဆပူများသွားတယ်ဟိုကလေးတင်ခြေနဲ့ကဘာတသိတတ္တာဓိကကြတော့ရှစ်တင်ခြေနဲ့ကဘာတသိပြောကြည့်ပါရှစ်တင်ခြေနဲ့ကဘာတသိပါရမီဖြည့်ပြီးမှဘုရားဖြစ်ကိုရောက်တာတဲ့နှစ်မျိုးရနောက်တစ်မျိုးကကြတော့ဝရိယဓိကဘုရားလောင်းတဲ့ပြောကြည့်ပါဝရိယဓိကဘုရားလောင်းအဲ့ဒါကြတော့ဝရိယကအထွတ်အထိပ်ပညာနဲ့တတ္တာကချမ်းရံပြောကြည့်ပါဝရိယကအထွတ်အထိပ်ပညာနဲ့တတ္တာကအချမ်းရအဲ့ဒီတရားသုံးပါးနဲ့ဖျားဖြစ်အောင်ကြိုးစားတာအဲ့ဒါကိုဝရိယဓိကဖျားလောင်းတဲ့သူကြတော့ပါရမီဖြည့်တဲ့တတ္တံပူပြီးတော့ကြာသွားတယ်တဆပူကြာသွားတယ်16တင်ခြေနဲ့ကဘာတသိန်းနဲ့ပြောကြည့်ပါ16တင်ခြေနဲ့ကဘာတသိန်းအဲ့လိုဆိုတော့ဖျားလောင်းဘယ်နှမျိုးသုံးမျိုးရှိတယ်ပညာဓိကဖျားလောင်းတတ္တာဓိကဖျားလောင်းဝရိယဓိကဖျားလောင်းဘယ်နှမျိုးသုံးမျိုးအဲပညာဓိကဖျားလောင်းဆိုတော့ဘယ်လောက်ကာလကြာလဲလေးတင်ခြေနဲ့ကဘာတသိန်းတတ္တာဓိကကရှစ်တင်ခြေနဲ့ကဘာတသိန်းနောက်ဝရိယဓိကက16တင်ခြေနဲ့ကဘာတသိန်းအဲ့လောက်ကာလကြာမှဖျားအဖြစ်ကိုရခဲ့တာဆိုတော့တို့သူတော်စင်များเนาะအခုဖျားသာသနာတော်နဲ့တွေ့ဖို့လွယ်ရလားမလွယ်ဘူးအေးဖျားတွေမှာဒီအဆင့်ကိုရောက်ဖို့ရအတွက်တအားကိုကြိုးစားခဲ့ရတာဖြစ်တဲ့အတွက်ကြောင့်တို့သူတော်စင်များသာသနာဝန်ထမ်းဖြစ်လဲသာသနာမကွဲအောင်ဆောင်ရှောက်ဖို့လိုတယ်လူသားဘဝနဲ့နေလဲသာသနာမကွဲအောင်ဆောင်ရှောက်ဖို့လိုသလားမလိုဘူးလားအေးတက်နိုင်သမျှတို့သူတော်စင်များစွမ်းအားရှိသမျှဆောင်းလျှောက်ဖို့မလိုဘူးလားလိုတယ်အေးတက်နိုင်သမျှဆောင်းလျှောက်ပြီးတော့ကိုယ်လက်ထက်ရောက်မှသာသနာအားပျော်သွားရတယ်ကိုယ်လက်ထက်ရောက်မှသာသနာကွဲသွားရတယ်ဆိုတာမဖြစ်ရလေအောင်တို့သူတော်စင်များစွမ်းအားရှိသမျှကြိုးစားဖို့မလိုဘူးလားလိုတယ်နောက်ဘုရားကဘုရားဖြစ်ကိုရောက်တဲ့အခါကျတော့တရားလက်လှယ်ပြီးတော့ဟောပြောပြတာမရှိဘူးလားရှိ
အဲအဲ့ဒီတရားဟောခဲ့တာတွေကိုတို့သူတော်စင်များအခုတဆင့်တဆင့်နဲ့သင်ယူကြတယ်တဆင့်တဆင့်နဲ့နာယူကြတယ်တဆင့်တဆင့်နဲ့လိုက်နာကျင့်သုံးပြီးတော့ကိုယ်ဘဝကိုလွတ်မြောက်ရလွတ်မြောက်ကြောင်းကြိုးစားကြရတာမရှိဘူးလားရှိအဲအဲ့ဒါမျိုးဖြစ်တဲ့နေရာမှာဒီနေ့တို့သူတော်စင်တို့ကိုဘုဒ္ဓအဖြစ်ဟောပြောပေးမှာကလူသားနဲ့ကလျာဏမိတ်တာလက္ခဏာတဲ့ဖရာတရားတွေများစွာရှိတဲ့တဲကလူသားနဲ့ကလျာဏမိတ်တာလက္ခဏာပြောကြည့်ပါလူသားနဲ့ကလျာဏမိတ်တာလက္ခဏာတို့သူတော်စင်များအခုလူသားဘဝကိုရထားတာမရှိဘူးလားရှိဦးဇင်းတို့လည်းလူသားဘဝရထားတယ်တို့သူတော်စင်တို့လည်းလူသားဘဝရတာဒါပေမဲ့တယောက်နဲ့တယောက်စိတ်တွေတူရဲ့လားမတူဘူးစိတ်တည်းလည်းမတူဘူးလုံးရဲ့လည်းမတူဘူးပြောကြည့်ပါစိတ်တည်းလည်းမတူလုံးရဲ့လည်းမတူကြအောင်အဲအဲ့ဒါကြောင့်မို့ဗုဒ္ဓရဲ့စာပေမှာတို့သူတော်စင်များလူသားကို3မျိုးခွဲပြတယ်တဲ့လူသားကိုဘယ်နှမျိုးခွဲ3မျိုးခွဲပြနံပါတ်1လူကအန္ဒလူတဲ့ဘာလူတဲ့အန္ဒလူစုံလုံးကန်းတဲ့သူတဲ့ပြောကြည့်ပါစုံလုံးကန်းတဲ့သူဘယ်လိုစုံလုံးကန်းတာလဲလို့ပြောရင်စီးပွားရေးအမြင်လည်းမရှိဘူးဘာသာရေးအမြင်လည်းမရှိဘူးပြောကြည့်ပါစီးပွားရေးအမြင်လည်းမရှိဘူးဘာသာရေးအမြင်လည်းမရှိဘူးအဲ့ဒီအမြင်နှမျိုးလုံးကန်းနေတဲ့သူဘုရားကပါတယ်လေစုံလုံးကန်းအန္တလူတဲ့တို့သူတော်စင်များလောကလူဘဝတော့ရတာတော့မှန်နေစီးပွားရေးအမြင်လည်းမရှိဘူးစီးပွားကိုဘယ်လိုဖြစ်အောင်လုပ်မလဲဘယ်လိုကြီးပွားအောင်လုပ်မလဲဘယ်လိုချမ်းသာအောင်လုပ်မလဲတစ်နှစ်နဲ့တစ်နှစ်မတူရအောင်ဘယ်လိုလုပ်မလဲဆိုတော့အဲ့ဒီအတွေးမျိုးအဲ့ဒီအမြင်မျိုးလည်းသူ့မှာမရှိဘူးအဲ့ဒါမျိုးမရှိတဲ့ပုဂ္ဂိုလ်ကြီးပွားဖို့ချမ်းသာဖို့လွယ်ရလားမလွယ်ဘူးဘာမျက်လုံးကန်းလို့လဲစီးပွားရေးအမြင်ကန်းနေလို့နော်တစ်ဖက်ကလည်းပဲဘာဘာကန်းလဲပြောရင်နော်ဘာသာရေးအမြင်လဲကန်းတယ်တဲ့ဘာအမြင်ဘာသာရေးအမြင်လဲကန်းဘာသာရေးအမြင်နဲ့ပတ်သက်ပြီးတော့လဲဒါနလောကကောင်းမှလဲမသိဘူးသီလစောက်တရားကောင်းမှလဲမသိဘူးအဲဒီတိုင်းပဲတရားဘာဝနာနော်ပွားများရကောင်းမှလဲပဲမသိဘူးဘာသာရေးနဲ့ပတ်သက်လို့လဲဘာစုဘာမှမသိဘူးတဲ့အဲ့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဘာသာရေးဘက်ကလည်းကန်းတယ်တဲ့ဘယ်ကလည်းကန်းတယ်ဘာသာရေးဘက်ကလည်းကန်းတယ်ဘယ်နှမျိုးကန်းတာနှစ်မျိုးကန်းစီးပွားရေးအမြင်လည်းကန်းတယ်ဘာသာရေးအမြင်လည်းကန်းတယ်အဲ့ဒီပုဂ္ဂိုလ်ကြတော့လူဖြစ်ပေမဲ့တန်ဖိုးရှိသေးလားမရှိတော့တို့သူတော်စင်များသူ့ဘဝဟာဘာမှတန်ဖိုးမရှိဘူးတဲ့အဲ့ဒါကြောင့်နံပါတ်1ကစုံလုံးကန်းတဲ့သူနောက်နံပါတ်1ကဧကသက္ခုလူတဲ့ဘာလူတဲ့ဧကသက္ခုလူဧကသက္ခုလူじゃဧကကတက်သက္ခုကမျက်စိဆိုတော့မျက်လုံးတစ်လုံးမြင်ရတဲ့သူတဲ့ဘာလဲလဲမျက်လုံးကဇုံလုံးကန်းတာတော့မဟုတ်ဘူးတစ်လုံးမြင်ရတယ်တဲ့အဲဘာပဲမြင်ရတော့ဆိုတော့သူကြတော့စီးပွားရေးအမြင်ပဲရှိပြီးတော့ဘာသာရေးအမြင်မရှိဘူးပြောကြည့်ပါစီးပွားရေးအမြင်တော့ရှိပြီးတော့ဘာသာရေးအမြင်တော့မရှိဘူးအဲ့ဒီပုဂ္ဂိုလ်ကကြတော့လောကထဲမှာလူဖြစ်တယ်စီးပွားရေးတစ်ဖက်ပဲကြည့်တယ်တဲ့စီးပွားဖြစ်ဖို့ရေးကြည့်တယ်ချမ်းသာဖို့ရေးကြည့်တယ်တရားရမတရားရနားမလဲဘူးကုသိုလ်ဖြစ်တာအကုသိုလ်ဖြစ်တာနားမလဲဘူးငွေရဖို့ရေးကြည့်တယ်ချမ်းသာဖို့ရေးကြည့်တယ်ဆိုပြီးတော့စီးပွားရေးလုံးတဲ့နံမှာအကုသိုလ်တွေနဲ့လုံးတဲ့ခံပြီးလုံးကြတဲ့ပုံစံတွေမရှိဘူးလားအဲဒီနေရာမှာဖယားမကြိုက်တဲ့စီးပွားရှာနီးတွေရှိတယ်ပေါ့တို့သူတော်စင်များဖယားကဘယ်လိုစီးပွားရှာရင်မကြိုက်ဘူးလဲလို့ပြောရင်လက်နဲ့ရောင်းဝယ်နဲ့စီးပွားရှာရင်မကြိုက်ဘူးပြောကြည့်ပါလက်နဲ့ရောင်းဝယ်နဲ့စီးပွားရှာရင်မကြိုက်လက်နဲ့ရောင်းဝယ်နေဆိုဒီလက်နဲ့တွေရောင်းကြဝယ်ကြနေပြီးရင်ပြစ်ကြခတ်ကြသေးကြတာတွေမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့လက်နဲ့ရောင်းဝယ်နေငွေကြေးဘလောက်ရရဖះကမကြိုက်ဘူးတဲ့နောက်နံပါတ်1ကကြတော့လူကုန်ကူးမှုနဲ့စီးပွားရှာတာမကြိုက်ဘူးတဲ့ပြောကြည့်ပါလူကုန်ကူးမှုနဲ့စီးပွားရှာတာမကြိုက်ဘူးအဲတချို့ကလူကုန်ကူးမှုနဲ့စီးပွားရှာတယ်ဆိုတော့ခုခေတ်ထဲမှာကြည့်လိုက်
ို့သူတော်စင်များလူကုန်ကူးကြတာတွေမရှိဘူးလားအဲဒီနိုင်ငံကလူကိုတစ်ဖက်နိုင်ငံကိုပို့တယ်တစ်ဖက်နိုင်ငံကိုရောင်းစားခဲ့တယ်ပိုက်ဆံတော့ရလိုက်ရောင်းစားခြင်းခံရတဲ့ပုဂ္ဂိုလ်ဟာဒုက္ခဒုက္ခတွေအများကြီးနဲ့ကြံနေခဲ့ရတာမျိုးတွေမရှိဘူးလားအဲ့ဒါမျိုးနဲ့လည်းပဲငွေကြီးဘလောက်ရရဖះကအဲ့ဒီစည်းဝါးရှာနည်းမျိုးနဲ့လည်းစည်းဝါးမရှာပါနဲ့တဲ့ဘယ်နှမျိုးရနှမျိုးရလက်နဲ့ရောင်းဝယ်နဲ့စည်းဝါးမရှာရဘူးလူကုန်ကူးမှုနဲ့စည်းဝါးမရှာရနောက်နံပါတ်3ကျတော့သာစိန်ငါစိန်တက်ဖြတ်ရောင်းချပြီးစည်းဝါးမရှာရဘူးတဲ့ပြောကြည့်ပါသာစိန်ငါစိန်တက်ဖြတ်ရောင်းချပြီးတော့စည်းဝါးမရှာရတို့သူတော်စင်များမနှက်ခင်းလင်းလာရင်တချို့ပုဂ္ဂိုလ်ကြီးလာရင်တရဝါတွေကိုတက်ရဖြက်ရလေပင်တွေကနေလှီးကြခုတ်ကြထစ်ကြဈေးကိုအမိပို့ကြဒါမျိုးတွေမရှိဘူးလားရှိငွေရတာတော့မှန်တယ်ဒါပေမဲ့အကုသို့ပေါင်းများစွာမရဘူးလားရအဲ့ဒါမျိုးနဲ့စီးပွားရှာတာကိုလေဘုရားကမကြိုက်ဘူးတဲ့အဲ့ဒါဘယ်နှမျိုးရသုံးမျိုးရလက်နဲ့ရောင်းဝယ်နဲ့စီးပွားရှာတာရဲ့လူကုန်ကူးမှုနဲ့စီးပွားရှာတာရဲ့သာစိန်ငါစိန်ရက်တက်ပြတ်ရောင်းချပြီးစီးပွားရှာတာ။ကဲနောက်တစ်ခုကတော့အရက်သေးစာမူရစ်စေးဝါရောင်းချပြီးတော့စီးပွားရှာတာတဲ့။ဘာလဲလဲ။အရက်သေးစာမူရစ်စေးဝါရောင်းချပြီးစီးပွားရှာတာ။အခုနေရာဒေသတော်တော်များများမှာကြည့်ရင်ဒါမျိုးတွေမရှိဘူးလား။ရှိ။အဲဒါကြောင့်မို့မူကြယူကြတက်ကြဖြတ်ကြငငယ်ရွယ်ရွယ်နဲ့ဘဝလန်းဆုံးသွားကြငယ်ရွယ်ရွယ်နဲ့သိဆုံးသွားကြဘဝပြက်ကြအိမ်အောင်ပြက်ကြဒါမျိုးတွေမရှိဘူးလားအဲအဲ့ဒါမျိုးတွေဖြစ်တဲ့အတွက်ကြောင့်ငွေဘလောက်ဖဲရရအဲ့ဒီလုပ်ငန်းတွေနဲ့စီးပွားရှာတာဖះကြိုက်ရလားမကြိုက်ဘူးကဲနောက်ဆုံးတစ်ခုကြတော့အစိတ်ရောင်းဝယ်နဲ့စီးပွားရှာခြင်းနဲ့ပါတယ်လေအဲအစိတ်ရောင်းဝယ်နဲ့လူကိုတိရစ္ဆာန်ကိုသိစေတတ်တဲ့အစိတ်တွေနဲ့ရောင်းဝယ်လုပ်ရင်လည်းပဲလူတွေတိရစ္ဆာန်တွေကိုအစိတ်ချလို့သေးကုန်တာတွေမရှိဘူးလားရှိအဲ့ဒါမျိုးဖြစ်လို့ဘုရားကမကြိုက်ဘူးတဲ့စုပေါင်းရင်5မျိုးဘယ်နှမျိုး5မျိုးပါပြောကြည့်ပါဦးပါရည်တယ်လေလက်နဲ့ရောင်းဝယ်နဲ့စီးပွားရှာခြင်းလူကုန်ကူးမှုနဲ့စီးပွားရှာခြင်းသာစိန်ငါးစိန်တက်ပြက်ရောင်းချပြီးတော့စီးပွားရှာခြင်းအရက်သေးစာမူရစ်စေဝါရောင်းချပြီးတော့စီးပွားရှာခြင်းအစိတ်ရောင်းဝယ်နဲ့စီးပွားရှာခြင်းအဲ့ဒီလိုလုပ်ငန်းမျိုးတွေနဲ့အသက်ရှင်တဲ့ပုဂ္ဂိုလ်ကိုကြည့်လိုက်ရင်မျက်လုံးတစ်လုံးပဲမြင်လို့လှုပ်ရဲတာတဲ့မျက်လုံးဘယ်နှလုံးဘာမြင်မရှိစီးပွားရေးအမြင်မရှိပြီးတော့ဘာသာရေးအမြင်မရှိလို့အဲ့ဒီအရာတွေနဲ့စီးပွားရှာကြတာဘာသာရေးအမြင်ရှိတဲ့သူကအဲ့ဒါမျိုးနဲ့စီးပွားရှာပါမလားမရှာဘူးအဲဒါကြောင့်မို့လူဟာနှစ်မျိုးရစုံလုံးကန်းတဲ့သူရဲ့မျက်လုံးတစ်လုံးမြင်ရတဲ့သူဖျားကြိုက်တဲ့ပုဂ္ဂိုလ်ကတော့မျက်လုံးနှစ်လုံးမြင်ရတဲ့ပုဂ္ဂိုလ်ဒွိစက္ခုပုဂ္ဂိုလ်တဲ့ပါတယ်လေဒွိစက္ခုပုဂ္ဂိုလ်ဒွိကနှစ်စက္ခုကမျက်စိဆိုတော့မျက်လုံးနှလုံးမြင်ရတဲ့သူဆိုတော့ဘာမျက်လုံးတွေမြင်ရအောင်ဆိုစီးပွားရေးအမြင်လဲရှိတယ်ဘာသာရေးအမြင်လဲရှိပြောကြည့်ပါစီးပွားရေးအမြင်လဲရှိဘာသာရေးအမြင်လဲရှိအဲ့ဒီအမြင်ရှိတဲ့ပုဂ္ဂိုလ်ကြတော့စီးပွားရေးလဲဖြစ်အောင်လုပ်တယ်တစ်ဖက်ကဘာသာရေးကိုလဲတတ်နိုင်သမျှလုပ်တာတွေမရှိဘူးလားရှိအဲအဲ့ဒီပုဂ္ဂိုလ်မျိုးကတော့ဖျားကြိုက်တဲ့ပုဂ္ဂိုလ်အဲ့ဒါစုပေါင်းရင်ဘယ်နှမျိုး၃မျိုးပေါ့ပြောကြည့်ပါစုံလုံးကန်းတဲ့သူရဲ့မျက်လုံးတစ်လုံးမြင်ရတဲ့သူရဲ့မျက်လုံးနှလုံးမြင်ရတဲ့သူရဲ့တို့သူတော်စင်များကိုယ့်ရဲ့ဘာသာသာသနာလူမျိုးရေရှည်တည်တံ့ပြန်ပွားဖို့ရာအတွက်တို့သူတော်စင်များလုံးမယ်ဆိုရင်မျက်လုံးနှလုံးမြင်အောင်ကြိုးစားဖို့လိုသလားမလိုဘူးလားကုသိုလ်လုပ်ခြင်းရင်စီးပွားရှိမှအကုသိုလ်ကလည်းလုပ်လို့ရကြတာဟုတ်တယ်မလားကိုယ့်ရဲ့ကိုယ်ရွာကိုပြန်ပြီးတော့အားပေးခြင်းရင်ကိုကိုယ်တိုင်ချမ်းသာသူဖြစ်ဖို့ကိုကိုယ်တိုင်နေနိုင်ထိုင်နိုင်သူဖြစ်ဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါကြောင့်မို့ခြေရွာမှာနေတဲ့ပုဂ္ဂိုလ်ရောဒီခြေရွာကနေတက်ပြီးတော့မြို့ပေါ်မှာနေတဲ့ပုဂ္ဂိုလ်ရောတို့သူတော်စင်များမျက်လုံးဘယ်နှလုံးမြင်ရနှလုံးမြင်ရစီးပွားရေးအမြင်ဘယ်သူတွေဘလို့လုပ်နေကြသလဲဘယ်သူတွေဘလို့ကြီးပွားအောင်လုပ်သလဲဘာလုပ်ငန်းတွေလုပ်ကြသလဲဘယ်လိုကြီးပွားအောင်လုပ်သလဲဆိုတာမျက်လုံးကို
တို့သူတော်စင်များမြင်တတ်အောင်ကြည့်ဖို့လိုသလားမလိုဘူးလားလိုတယ်တစ်ဖက်ကလည်းပဲဘာသာရေးဆိုတာဘာသာရေးကကိုယ့်တခုတည်းရှိတာမဟုတ်ဘူးအားလုံးကတို့သူတော်စင်များကိုယ်ကိုယ်ကိုယ်တည်းဘာသာသာသနာမပြောင်းရေးအတွက်လုပ်နေကြတာတွေမရှိဘူးလားအဲလုပ်နေကြတာတွေရှိတယ်ဟိန္ဒူတွေဘလို့လုပ်တယ်လဲခရစ်ယာန်တွေဘလို့လုပ်တယ်လဲအစ္စလာမ်တွေဘလို့လုပ်တယ်လဲဂျူးတွေဘလို့လုပ်တယ်လဲဂျိန်းတွေဘလို့လုပ်တယ်လဲစစ်တွေဘလို့လုပ်တယ်လဲဆိုတာကြည့်ပြီးတော့တက်နိုင်တယ်မြတ်ဒုသူတော်စေမြတ်ဘာသာရေးမျက်လုံးလည်းပဲရှိဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါမျိုးအမြင်ရှိမှအဲ့ဒီဘာသာလောကမှာကျန်နေခဲ့မှာအဲ့ဒါမျိုးမဟုတ်ဘဲနဲ့ဒုသူတော်စေမြတ်ကိုကတော့ဗုဒ္ဓဘာသာဖြစ်ပေမဲ့ဗုဒ္ဓဘာသာကြီးပွားရာကြီးပွားကြောင်းမလုပ်ဘူးဆိုရင်အဲ့ဒီဘာသာတရားဟာလောကမှာအရင်ဆုံးကွယ်ပြောက်သွားမှာမသေးကြဘူးလားသေးကြတယ်အဲ့ဒါကြောင့်တက်စွမ်းသမျှကြိုးစားဖို့မလိုဘူးလားအဲဦးဇင်းတို့လည်းတက်နိုင်တယ်မြသာသနာပေါင်ရောက်ပြီးတော့စွန့်နိုင်တယ်မြလှုပ်နေတာကိုယ့်ဘာသာကိုယ့်သာသနာရည်ရှည်တည်တံ့ပြန်ပွားရေးအတွက်ပဲဟုတ်တော့မို့လားနော်အဲကိုယ့်ဘဝအတွက်ရည်ရှည်တည်တံ့ပြန်ပွားဖို့ရာအတွက်ဒုသူတော်စင်မြလှုပ်နေကြတာဆိုစွန့်အားရှိသမျှအဲလူရောဖုန်ကြီးရောကြိုးစားဖို့လိုသလားမလိုဘူးလားအဲလိုတယ်အဲ့ဒါဆိုရင်ရည်ရှည်မှာတည်တံ့နိုင်တယ်ပေါ့အဲ့ဒါမျိုးမဟုတ်ရင်ဒုသူတော်စင်မြကွဲပြောက်သွားလိမ့်မယ်တဲ့အဲ့ဒါကြောင့်မို့အခုဖျားပြောတဲ့အဲ့ဒီတရားတွေကလောကသားတွေနဲ့ပတ်သက်ပြီးတော့လောကမှာဒုသူရောစင်များရှင်သန်ညတဲ့အပိုင်းလူသားဆိုတာတဦးတည်းတယောက်တည်းနေနိုင်မှုလွယ်ရလားမလွယ်ဘူးဦးဇင်းတို့ဘုန်းကြီးဝဲလည်းပဲမိษွေတွေအပေါင်းအသင်းတွေနဲ့နေကြရဒုသူရောစင်တို့လူသားဘဝမှာလည်းမိษွေအပေါင်းအသင်းနဲ့နေကြရအဲ့လိုမျိုးနေကြရတဲ့နေရာမှာနော်အဲကိုပေါင်းတဲ့မိတ်ဆွေပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့အပြုတ်အမူတွေဟာလမ်းလွဲကုန်တာတွေမရှိဘူးလားရှိအဲလမ်းလွဲကုန်တာတွေရှိတို့သူတော်စင်များအဲ့ဒါကြောင့်မို့မိတ်ဆွေအပေါင်းအသင်းမှန်မှုဟာအရေးကြီးသလားမကြီးဘူးလားအဲမိတ်ဆွေအပေါင်းအသင်းမှန်မှုအဲ့ဒီမိတ်ဆွေကဘယ်လိုမိတ်ဆွေလေးတွေနဲ့ပေါင်းသင်းရင်ကောင်းတယ်ဆိုတာကိုဗုဒ္ဓရဲ့စပ္ပေမှာသင်ပေးထားတာရှိတယ်ကလျာဏမိတ်တလက္ခဏာတဲ့ပြောကြည့်ပါကလျာဏမိတ်တလက္ခဏာမြန်မာလိုပြောရင်တော့မိတ်ကောင်းဆွေကောင်းလက္ခဏာပြောကြည့်ပါမိတ်ကောင်းဆွေကောင်းလက္ခဏာမိတ်ကောင်းဆွေကောင်းနဲ့ပေါင်းမိရင်စီးပွားရေးလည်းတက်တယ်ဘာသာရေးလည်းတိုးတက်တယ်နော်စီးပွားရေးလည်းတိုးတက်တယ်ဘာသာရေးလည်းတိုးတက်တယ်ပြောကြည့်ပါစီးပွားရေးလည်းတိုးတက်တယ်ဘာသာရေးလဲတိုးတက်တယ်။ဘာကောင်းရင်လဲမိတ်ကောင်းဆွေကောင်းရှိရင်တို့သူတော်စင်များမိတ်ကောင်းဆွေကောင်းနဲ့ပေါင်းမိလို့ရှိရင်စီးပွားရေးရောနော်ဘာသာရေးရောအဖက်ဖက်ကနေပြီးတော့တိုးတက်သွားတယ်တဲ့။အဲ့ဒါမျိုးမဟုတ်ဘဲနဲ့မိတ်ဆွေညံ့နဲ့သွားပြီးတော့ပေါင်းမိပြီဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ကမတောက်တက်တဲ့ပုဂ္ဂိုလ်ကတောက်တက်လာတယ်။ဒါမျိုးတွေမရှိဘူးလား။အဲ့ဒီတောက်ချင်းကိုအကြောင်းပြုပြီးတော့ပထမသူကိုယ်တိုင်ဘဝပြည့်စည်တယ်အဲ့ဒီရဲ့နောက်မိသားစုကိုသွားပြီးထိခိုက်တယ်။နောက်ယောဂဗျာရလာပြီဆိုရင်ဒုသူရောစင်မယားနော်အဲမနေ့ကမှဦးစင်းသီလာပြီးတော့နော်ရှင်မယားအဲကျမကြီးမကောင်းမိမဲ့ခဏလောက်တော့ထွက်ပြီးတွေ့ပါအောင်ပြဆိုနော်ဦးစင်းကလည်းအဲတုတ်ကွေးဖြစ်နေတာနဲ့ဟုတ်လားနော်၅ရက်လောက်ရှိသွားပြီအဲ့ဒါနဲ့နော်အခန်းထဲမှာပဲနေနေဆိုခဏလောက်ထွက်တွေ့ပါအောင်ဗျာဒီလူကနောက်ဆုံးအနေထားဖြစ်နေလို့ပါဆိုပြီးတော့ကားနဲ့သူတို့တင်းလာကြတာနော်ကားနဲ့တင်းလာပြီးတော့သင်္ကန်းလေးလာကတ်ချင်တို့ပါဆိုပြီးတော့အဲ့ဒါနဲ့ရောက်လာတော့ကြည့်လိုက်တော့အသက်ကတော့သိပ်မကြီးသေးဘူးလို့ဘယ်လောက်ရှိပြီတော့လို့အဲ့ဒါမေးကြည့်တော့အသက်က42နှစ်နော်42နှစ်ဆိုတော့အချိန်လေးကတအားကိုပိန်ချုံပြီးတော့အဲ့လိုဖြစ်တာဘာဖြစ်တာတုံးလို့ပြောတော့သူကတောက်တာနော်အရက်တောက်တဲ့အခါကျတော့အထဲထဲမှာအသေးသွားပြီးတော့ထိတယ်ထည့်ရင်းနဲ့အဲ့ဒီအသေးကတပြေးပြေးနဲ့ခြောက်လိုက်တာနော်ဒီအသေးတွေကဓာတ်မခံနိုင်ဘူးပထမဆုံးဆာရိုစစ်ဖြစ်တယ်ဆိုတော့နဗီပပလေကနေခြောက်တယ်အဲ့ဒီခြောက်လာပြီဆိုရင်အဲ့ဒီရဲ့နောက်တစ်ဆင့်တက်လာလို့ရှင်အဲ့ဒီအသေးကမာလာတော့လာအဲ့ဒါဆိုရင်အသေးရဲ့ function ပေါ့လုံးဆောင်ချက်တွေကိုအပြည့်မလုံးနိုင်တော့အဲ့ဒီမာယာကနေပြီးတော့အဲ့ကောင်တင်းသွားပြီးတော့ဖြစ်ပြီဆိုရင်နောက်ပိုင်းကျတော့လုံးဝမာပြီးကင်ဆာဘက်ကိုပြောင်းသွားတတ်တယ်နော်အဲအဲ့ဒါကြောင့်မို့တခါတလေကျတော့အရက်တော့ကြပြီမဲ့ဘုသူတမရှိတဲ့အခါကျတော့နောက်တခါလေးစီးပွားရေးအဆင်မပြေလို့တောက်တာကတမျိုးအဆင်ပြေလို့တောက်တာကတမျိုးဦးဇင်းတို့စီကလည်း
အမျိုးမျိုးတောက်တာမရှိဘူးလားအဲ့အဲ့ဒါမျိုးဖြစ်ပြီးတော့အဲ့ဒါတို့တို့သင်္ကန်းကတ်ကြတာနဲ့အဲ့ဒါကတ်ဆိုလိုက်ပြီးတော့ဣဒံမေပုံညာကိုမနှဲဆိုရတော့နော်အဲ့အဲ့လိုဆိုမေးကြည့်တယ်အိမ်တော်ရှိလားလို့တယောက်ကအဲ့ဒါဒါတပည့်တော်ကအကိုပါဗျာတဲ့ဒါကညီတဲ့နော်အကိုဖြစ်တဲ့ပုဂ္ဂိုလ်ကတော့ကျမကြီးအကောင်းတိုင်းပဲဘာမှမတောက်တဲ့လူဆိုတော့နော်တပည့်တော်ညီပါဗျာတဲ့အိမ်တော်ရှိလားရှိတယ်ဆိုအဲ့ဒါဟိုကကသူ့ရဲ့တက္ကမပဲတဲ့အဲနောက်ကပါတဲ့ဟာလေးကသူသမီးတဲ့နော်တပတ်ကကြောင်းလိုက်တဲ့အရွယ်တော်တော်တောင်အရွယ်ကနော်ရောက်နေဆိုတော့ဒါအတန်းလေတော်တော်ကြီးနေရောမယ်အဲ့ဒါမျိုးဖြစ်ပြီးတော့ဒါအခြေအနေကြီးရတဲ့အနေဒါတော့ဆုံးတော့မဲ့အနေဒါရှိတယ်အဲ့ဒါကြောင့်မို့ကိုဒီဟုသောအကြောင်းကြောင့်နောက်ဆက်တွဲတွေတန်းစီပြီးတော့ဒုက္ခရောက်တာကိုနားလည်ဖို့လိုသလားမလိုဘူးလားအဲဦးဇင်းတို့လူမျိုးကတကယ်အလုတ်လုတ်ရမယ့်အချင်းရတမားဖြစ်နေနော်အဲ့ဒါမျိုးဖြစ်ပြီးတော့လူချင်းရှင်လာတဲ့အခါကျတော့နောက်ကျကြပြီးကြံခဲ့သူတို့ဘာတွေကကြီးပွားကြတိုးတက်ကြကုမ္ပဏီတွေထောင်မယ်ဆိုရင်ကိုယ့်စီကအခွင့်အရေးကြုံမိမယ်ထောင်ခွင့်ထောင်ခွင့်ရှိပေမဲ့ထောင်နိုင်တဲ့စွမ်းအားရှိသေးလားမရှိတော့အဲ့ဒါမျိုးဖြစ်နေစီးပွားရေးကဟိုနှမ်းမှကြံခဲ့ဒီနှမ်းမှကြံခဲ့အဲ့ဒါမျိုးဖြစ်ပြီးတော့နလန်းမထူအောင်ဖြစ်ရအဲ့ဒါကြောင့်မို့တို့သူတော်စင်များအပေါင်းသင်းဟာရေးကြည့်သလားမကြည့်ဘူးလားတပြည့်ပြည့်နဲ့အပေါင်းတင်းလွယ်ရင်လွယ်ရင်နဲ့မတောက်တတ်တဲ့ပုဂ္ဂိုလ်ကတောက်တတ်တာအဲတချို့ဆိုရင်မပွေတဲ့မရှုပ်တတ်တဲ့ပုဂ္ဂိုလ်ကပွေတဲ့ရှုပ်တဲ့လမ်းဘက်ကိုရောက်သွားပြီတော့ပွေသွားတာတွေမရှိဘူးလားရှိလောင်ကစားလှုပ်လို့နော်တခါတလေမြို့ပေါ်ကိုတက်လာတာတောရွာကနေအကုန်ရောင်းချပြီတော့အဲ့ဒါမျိုးတက်လာပြီတော့မြို့ပေါ်ကိုတက်လာကြတာနော်ဦးဇင်းတို့ရဲ့အဲအတော်တယောက်အဲ့ဒီပုံစံမျိုးဖြစ်သွားတာတောရွာကနေတက်လာမြို့ပေါ်မှာကြည်ဝါချမ်းသာပြီးတော့တိုက်ဒေတာတွေနဲ့ဖြစ်မှအကုန်ပြန်ဂုံပြီးတော့နော်တော်လည်းပြန်လို့မရမြို့လည်းပြန်ဟိုနေလို့မရဖြစ်ပြီးတော့ဒုက္ခရောက်သွားတာရှိတယ်အဲ့ဒါတော့သူကလောင်းကစားတွေနဲ့ပြဿနာတက်ကြတယ်အဲ့ဒါကြောင့်မို့ဒုသူရောစင်များတတိထားဖို့လိုသလားမလိုဘူးလားဘဝပြတ်တယ်ဆိုတာကိုတယောက်တည်းပြတ်တယ်မထင်နဲ့သူကအုံနဲ့ကျင်းနဲ့ဘဝပြတ်ကြတာဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့အပေါင်းအသင်းဟာအရေးကြီးတယ်ပေါ့နော်အဲလူမဆိုးထားနဲ့ဒုသူတော်စင်များတက်မဲ့ဖြစ်တဲ့ဘာတွေတောင်မှတပြည့်ပြည့်နဲ့ဓာတ်ကူးကုန်တာနမူနာအဖြစ်ကြည့်လို့ရှိရင်ဖက်ရွက်ကိုပဲကြည့်ကြည့်ပေါ့နော်ငပိထုတ်လိုက်ရင်အဲ့ဒီဖက်ရွက်ဘာနဲ့ရဘာနဲ့ပေါင်းပြီလို့ငပိနဲ့ပေါင်းပြီလို့ငပိနဲ့ထွက်လာတာဟုတ်တယ်မို့လားအဲဒီတိုင်းပဲဒုသူတော်စင်များစပယ်ပန်းထုတ်လိုက်တဲ့ဖက်ကြတော့ဘာနဲ့ရစပယ်နဲ့ရဘသူနဲ့ပေါင်းလိုက်လို့ဇဘေနဲ့ပေါင်းလို့အဲ့ဒါမျိုးဖြစ်တာအဲ့ဒါကြောင့်ကိုပေါင်းတဲ့ပုံမှာမူတည်ပြီးတော့အပြုအမူတွေအပြောအဆိုတွေအနေထိုင်နေအကုန်လုံးပြောင်းလဲသွားတာတွေမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့တို့သူတော်စင်များပေါင်းတဲ့သင်းနဲ့နော်ပေါင်းတဲ့သင်းနဲ့နေရာမှာအပေါင်းသင်းမလွဲဖို့ရာအတွက်ဘုရားကကလျာဏမိတ်တလက္ခဏာ၈ပါးဟောပြတယ်တဲ့ပါတယ်လေကလျာဏမိတ်တလက္ခဏာ၈ပါးအဲ့ဒါဘာ၄လဲလို့ပြောရင်နံပါတ်၁ကတတ္တာတံပံနောတဲ့ဘာတယ်လဲတတ္တာတံပံနောတရာတရားနဲ့ပြည့်စုံတဲ့သူကိုအပေါင်းသင်းလို့ရမယ်တဲ့ပြောကြည့်ပါတရာတရားနဲ့ပြည့်စုံတဲ့သူကိုအပေါင်းသင်းလို့ရမယ်တတ္တာဆိုတာပါဠိစကားမြန်မာလိုပြောရင်ယုံကြည်တာလို့အဓိပ္ပာယ်ရတာဗါတယ်လေယုံကြည်တာဘာကိုယုံတာလဲပြောရင်ကံကိုယုံနဲ့ကံရဲ့အကျိုးကိုယုံပြောကြည့်ပါကံကိုယုံကံရဲ့အကျိုးကိုယုံနဲ့ရှေ့ဘဝကိုယုံနဲ့နောက်ဘဝကိုယုံနဲ့ပြောကြည့်ပါရှေ့ဘဝကိုယုံနဲ့ကံယုံနဲ့ကံရဲ့အကျိုးကိုယုံနဲ့ရှေ့ဘဝယုံနဲ့နောက်ဘဝကိုယုံနဲ့ဖရားကိုယုံတယ်တရားကိုယုံတယ်တန်ငါကိုယုံတယ်စုပေါင်းရင်ခုနှစ်မျိုးပေါ့ဘယ်နှမျိုးခုနှစ်မျိုးကံကိုယုံတယ်ကံရဲ့အကျိုးကိုယုံတယ်ရှေ့ဘဝကိုယုံတယ်နောက်ဘဝကိုယုံတယ်ဖရားကိုယုံတယ်တရားကိုယုံတယ်တန်ငါကိုယုံတယ်အဲ့ဒါမျိုးယုံကြည်မှုရှိတဲ့ပုဂ္ဂိုလ်တရားတရားနဲ့ပြည့်စုံတဲ့သူတဲ့ပါတယ်လေတရားတရားနဲ့ပြည့်စုံတဲ့တို့သူတော်စင်များကံကံရဲ့အကျိုးဆိုတာကကံကနှစ်မျိုးရှိတယ်။ကောင်းတဲ့ကံနဲ့မကောင်းတဲ့ကံပြောကြည့်ပါ။ကောင်းတဲ့ကံနဲ့မကောင်းတဲ့ကံကုသိုလ်ကံနဲ့အကုသိုလ်ကံနော်ကုသိုလ်ကံတစ်ခုကိုလှုပ်လိုက်လို့ရှိရင်သူလဲလှုပ်ပြီးသွားလို့ရှိရင်
အကျိုးပေးမဲ့မျိုးစေလေးကျန်နေခဲ့အကုသိုလ်တစ်ခုလှုပ်လိုက်ရင်လည်းပဲအကျိုးပေးမဲ့ပါလေးကျန်မျိုးစေလေးကျန်နေအဲ့ဒီမျိုးစေလေးဟာတို့သူတော်စင်များတနေ့တစ်ထိုင်ကြတော့အပင်ပေါက်လာမှမသေးကြဘူးလားသေးကြတယ်အဲ့ဒါကြောင့်မို့ကိုလှုပ်တဲ့လုပ်ငန်းကိုမလှုပ်ခင်ကစဉ်းစားဖို့လိုတယ်ဒါကကုသိုလ်လားအကုသိုလ်လားကောင်းကျိုးပေးမှလားဆိုးကျိုးပေးမှလားဘဝကိုမြင့်တင်ပေးမှလားဘဝကိုနှိမ့်ကျသွားစေမှလားလို့မလုတ်ခင်ကလေးကကြိုတင်စဉ်းစားဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါကံကံရဲ့အကျိုးဒုသူရစင်များနားလဲအောင်ဒါအကျေစာတွေဖတ်ဖို့တရားတွေနာဖို့လိုသလားမလိုဘူးလားလိုတယ်နောက်ဘဝကရှေ့ဘဝရှိတယ်နောက်ဘဝရှိတယ်ပြောကြည့်ပါရှိဘဝရှိတယ်နောက်ဘဝရှိဦးဇင်းတို့အခုဒီဘဝကိုရောက်တာပစ္စုပန်ဘဝပစ္စုပန်ဘဝကိုရောက်တာဒီအတိတ်ဘဝကရောက်လာခဲ့တာဘယ်ကရောက်လဲအတိတ်ဘဝရောက်လာတနည်းအားဖြင့်ပြောရင်ရှိဘဝကနေအခုဘဝကိုရောက်လာပြောကြည့်ပါရှိဘဝကနေအခုဘဝကိုရောက်လာတာတို့သူတော်စင်များအခုလူဖြစ်ကြတယ်တယောက်နဲ့တယောက်တူရဲ့လားအဲမျက်နှာလေးတွေကြည့်ရင်လည်းတယောက်နဲ့တယောက်မတူကြဘူးနောက်စိတ်တက်လေးတွေကလည်းတယောက်နဲ့တယောက်တူရဲ့လားမတူဘူးနောက်ဒီမှာအသက်တူရာရှည်ရာတူရဲ့လားအေးချိုးကငငယ်ရွယ်ရွယ်နဲ့သေဆုံးသွားချိုးကအသက်အရှိအထိနေရနော်မနေ့ကမှဦးဇင်းတို့ရဲ့နော်ဒါအဖွားတယောက်နော်အဖွားဆုံးတာရှိတာဦးဇင်းတို့အဖွားယောဟာမှာ102နှစ်နဲ့ဆုံးသွားတာနော်ဘယ်လောက်လဲ102နှစ်အဲ102နှစ်ဆိုတာအဲဦးဇင်းတို့ရဲ့အဖွားတွေက102နှစ်ထိဦးဇင်းတို့က50လောက်နဲ့ကွာဤလေလေဖြစ်နေဟောလားနော်အများကြီးကွာကုန်တာတွေမရှိဘူးလားရှိအေးအဲ့ဒါမျိုးခေါင်းကအသက်တူတာရှိတာတယောက်နဲ့တယောက်မတူဘူးယောဂများတာမများတာတယောက်နဲ့တယောက်တူရဲ့လားမတူဘူးရုပ်ဆင်းကလှတာမလှတာတူရဲ့လားမတူဘူးဘုံကံကြီးတာမကြီးတာဟောတူရဲ့လားမတူဘူးဆင်းရဲတာချမ်းသာတာဟောတူရဲ့လားညံထက်တာမထက်တာဟောတူရဲ့လားဒါကြောင့်မို့လူဖြစ်တာပဲသူလဲလူငါလဲလူပါလို့မထင်လိုက်နဲ့မတူတာတွေအများကြီးဟုတ်တယ်မို့လားအဲ့ဓာတွေကိုအတိတ်ကနေပစ္စုပန်ကိုသဲလာတာပြောကြည့်ပါအတိတ်ကနေပစ္စုပန်ကိုသဲလာဘာလို့သဲလောင်ဆိုသူလှုပ်ထားလို့သူ့နောက်ပါလာတာပြောကြည့်ပါသူလှုပ်ထားလို့သူ့နောက်ပါလာတာအဲ့ဒါကိုကောင်းကောင်းသဘောပေါက်ဖို့လိုသလားမလိုဘူးလားအေးဒီဘဝရောက်သွားမှကိုယ့်ရဲ့သားလို့မနာလိုဖြစ်ရတာတို့ဝန်တိုးဖြစ်ရတာတို့ဒါမျိုးတွေမရှိဘူးလားအဲအဲ့ဓာတွေကအချောင်ရတဲ့အကုသို့ပဲတို့သူတော်စင်များဘဝဆိုတာကိုလှုပ်ထားတဲ့အတိုင်းကိုရပြောကြည့်ပါကိုလှုပ်ထားတဲ့အတိုင်းကိုရအဲ့ဒါကိုကောင်းကောင်းနားလည်ပြီးတော့ဒီဘဝမှာကြည်လိုက်လို့မတူညီတာတွေရှိရင်ဩမတူတာတွေဟာတခြားလူဖန်တီးထားတာမဟုတ်ငါကိုယ်တိုင်ဖန်တီးတာပဲလို့နားလေသဘောပေါက်ပြီပစ္စုပန်လေးမှာကောင်းအောင်နေဖို့လိုသလားမလိုဘူးလားအေးဒါပေမဲ့ပုထုဇဉ်ဆိုတာသူရောကိုရောမိုက်မိုက်ကန်းကန်းနေမပါဘူးလားပါတယ်သူလဲမှားမိတာတွေရှိတယ်ကိုလဲမှားမိတာတွေရှိတယ်အဲ့ဒီမှားတာတွေကိုပြင်ဆင်ပြီးတော့ဒုသူတော်စင်များအကောင်းဆုံးဘဝကိုရှောက်လန်းတတ်ဖို့မလိုဘူးလားလို့တယ်အခုကောင်းမှနောင်ကောင်းမှပြောကြည့်ပါအဲရှိကကောင်းလို့အခုကောင်းပါသည်အခုကောင်းနောင်ကောင်းပါလိမ့်မည်ဆိုတာတခြားဆိုထားတာမဟုတ်ဘူးဟုတ်တယ်မို့လားရှိကကောင်းအောင်နေခဲ့လို့အခုဘဝကောင်းနေတာအခုကောင်းမှအနာဂတ်ဘဝကောင်းမယ်ဆိုတာကိုတို့သူတော်စင်များနားလည်ဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်ရှိဘဝရှိတယ်နောက်ဘဝရှိတယ်နောက်ဖရာရှိတယ်တရားရှိတယ်တန်ဃာရှိတယ်တို့သူတော်စင်များအဲ့ဒီအရာတွေကိုယုံကြည်ပြီးတော့ဘဝကိုနေတတ်ဖို့မလိုဘူးလားအဲကိုဒီမှာလာပြီးတော့တရားနာတာသရာတရားရှိလို့ကောင်းတာလေးတွေကိုလှုပ်ဖြစ်တာဒီသရာရှိလို့လှုပ်ဖြစ်တာတဲ့ဘာရှိလို့သရာရှိလို့လှုပ်ဖြစ်သရာတရားအားနည်းသွားရင်အဲ့ဒီပုဂ္ဂိုလ်ကအကြောင်းပြတွေများသွားဘွက်တွေနဲ့သွားတော့ပါဘူးမိုးကကျသွားတော့ပါဘူးဒါမျိုးဖြစ်သွားပြီးတော့သရာတရားအားနည်းလေလေအကြောင်းပြများလေလေပြောကြည့်ပါသရာတရားအားနည်းလေလေအကြောင်းပြကများလေလေဖြစ်သွားတာအဲ့ဒါမျိုးလှုပ်ရင်းလှုပ်ရင်းနဲ့တဖြည်းဖြည်းနဲ့ဘာသာရေးနဲ့ဝေးဝေးသွားတာမရှိဘူးလားအဲသူတို့ဘာတွေဥပုသ်ဆောင်သွားကြတယ်သူကဥပုသ်နေမန်းကိုမသိဘူးဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေတဖြည်းဖြည်းနဲ့လူချင်းကွာကွာသွားတာ
တို့သူတော်စင်တို့ပြုမှုတဲ့အပေါ်မှာမူတည်ပြီးတော့ဘဝချင်းလဲကွာကွာသွားတယ်ဆိုတာကိုနားလည်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့အပေါင်းအသင်းလို့ရင်တရားတရားနဲ့ပြည့်စုံတဲ့သူကိုပေါင်းတဲ့ပြောကြည့်ပါတရားတရားနဲ့ပြည့်စုံတဲ့သူကိုပေါင်းအဲသူကဖရာတရားလို့ရင်ကိုယ်လည်းပဲလှုပ်ဖြစ်သွားလိမ့်မယ်ဟုတ်တယ်မို့လားအဲသူကကံကံရဲ့အကျိုးကိုကြေရဏနာယုံရင်ကိုယ်လည်းပဲယုံကြည်ပြည့်သွားတော့ကိုယ့်အတွက်အကျိုးမများဘူးလားများတယ်အဲ့ဒါကြောင့်တရားတရားမွေးတဲ့သူနဲ့အပေါင်းအသင်းမလုပ်ရဘူးတဲ့အဲ့ဒါကြောင့်နံပါတ်1တရားတရားနဲ့ပြည့်စုံတဲ့သူကိုပေါင်းရမယ်ပြောကြည့်ပါနောက်နံပါတ်2ကသီလတံပံနောတဲ့ဗါတယ်လေသီလတံပံနောသီလနဲ့ပြည့်စုံသူကိုပေါင်းရမယ်တဲ့ပြောကြည့်ပါသီလနဲ့ပြည့်စုံသူကိုပေါင်းရဧသီလဆိုတာကတော့လောကလူသားဖြစ်ရင်အ ਨੇ ဆုံး၅ပါးသီလပေါ့ဘယ်နှပါးသီလ၅ပါးသီလတတ္တဖြတ်တာတွေရှောင်းနေခိုးတာဝတ်တာတွေရှောင်းနေကာမဂုဏ်စိမဲ့ကမ်းမဲ့နဲ့နေတာတွေရှောင်းနေလိင်နာညာတာတွေရှောင်းနေအယက်သေးစားမှုရဲ့စေဝါသုံးဆွဲမှုတွေကိုရှောင်းနေအဲ့ဒါမျိုးရှောင်းပြီးတော့ဘဝမှာယူယူအေးအေးနဲ့နော်မှန်မှန်ကန်ကန်လေးနဲ့နေကြတဲ့ပုံစံတွေမရှိဘူးလားအဲကျုပ်စင်ရဲပေမဲ့နော်သီလအပြည့်ရှိချမ်းသာတယ်သီလကအပြည့်ရှိဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်မို့သီလရှိတဲ့ပုဂ္ဂိုလ်ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်နဲ့တို့သူတော်စင်များအပေါင်းအသင်းလုပ်ဖို့မလိုဘူးလားလို့တယ်အဲ့ဒါမျိုးလူနဲ့ပေါင်းရင်သူ့အားကြပြီးတော့ကိုယ်လည်းပဲသီလတစ်ဖြည်းဖြည်းနဲ့လုံခြုံလာလိမ့်မယ်တဲ့အဲ့ဒါမျိုးဖြစ်လာရင်ကိုယ်ဘဝအတွက်ရောလောကအတွက်ရောခုဘဝအတွက်ရောနောက်ဘဝအတွက်ရောမကောင်းဘူးလားကောင်းတယ်အဲ့ဒါကြောင့်မို့မိတ်ကောင်းဆွေကောင်းနဲ့ပေါင်းဆိုတာတရားတရားနဲ့ပြည့်စုံသူကိုပေါင်းရမယ်သီလနဲ့ပြည့်စုံသူကိုပေါင်းရဘယ်နှမျိုးရနှမျိုးရပြောကြည့်ပါအောင်ပါတယ်လေတရားတည်းအဲဘယ်နှမျိုးကဲနောက်တစ်မျိုးကသုတ္တတံပံနောတဲ့ပါတယ်လေသုတ္တတံပံနောဘဟုသုတ္တနဲ့ပြည့်စုံသူကိုပေါင်းရမယ်တဲ့ပြောကြည့်ပါဘုသူတ္တနဲ့ပြည့်စုံသူကိုပေါင်းရဒုသူတော်စင်များအပေါင်းအသင်းလုပ်တဲ့နေရာမှာဘုသူတ္တကျွယ်ဝသူဘာသာရေးဘက်ကကြည်ရင်လဲတီးမိခေါင်းမိဒါနဘလို့လုပ်ရမယ်သီလဘလို့စောင့်တည်ရမယ်တရားဘာဝနာတမထဘလို့ပွားများရမယ်ဝိပဿနာဘလို့ပွားများရမယ်ဉာဏ်စဉ်ဤအဆင့်ဆင့်ဘလို့တက်သွားတယ်သောတာပန်တက္ကရာကနာဂံယန္နာဘလို့ဖြစ်တယ်ကိလေသာတွေကိုအဆင့်ဆင့်နဲ့ဘလို့ပေတယ်အဲ့ဒါမျိုးဘုသူတ္တရှိသူတွေလောကမှာမရှိဘူးလားရှိအဲ့ဒါမျိုးသမားနဲ့ပေါင်းရင်ကိုယ်လည်းပဲဘုသူတ္တမရဘူးလားရဘာဘုသူတ္တမှမရှိတဲ့ပုဂ္ဂိုလ်じゃလောကီဘုသူတ္တလည်းမရှိလောကုတ္တရာဘာသာရေးဘုသူတ္တလည်းမရှိဘာမှမရှိရင်တို့သူတော်စင်များအဲ့ဒီပုဂ္ဂိုလ်နဲ့ပေါင်းရင်ကိုယ်အရှုံးမပေါ်ဘူးလားပေါ်မှာအဲအဲ့ဒါကြောင့်မို့တို့သူတော်စင်များအပေါင်းအသင်းလုပ်တဲ့နေရာမှာဘုသူတ္တနဲ့ပြည့်စုံသူကိုပေါင်းရမယ်ပါတယ်လေဘုသူတ္တနဲ့ပြည့်စုံသူကိုပေါင်းရကဲဘယ်နှပါးရ၃ပါးရနော်တရားတရားနဲ့ပြည့်စုံသူကိုပေါင်းရမယ်သီလနဲ့ပြည့်စုံသူကိုပေါင်းရမယ်ဘုသူတ္တနဲ့ပြည့်စုံသူကိုပေါင်းရဘယ်နှမျိုးကဲနောက်တစ်ခုကြည့်ရင်စာကတံပံနောတဲ့ပါတယ်လေစာကတံပံပေကံစွန့်ကျဲမှုနဲ့ပြည့်စုံသူကိုပေါင်းရမယ်ပါတယ်လေဒီကံစွန့်ကျင်းမှုနဲ့ပြည့်စုံသူကိုပေါင်းရအဲပေါင်းတဲ့နေရာမှာနှမျောသူတွန့်တို့သူကိုအပေါင်းအသင်းမလုပ်ရဘူးတဲ့ချို့ကတိတ်နှမျောတာမရှိဘူးလားရှိတို့သူတော်စင်များလောကထဲမှာဘုံကြီးဖြစ်ဖြစ်လူဖြစ်ဖြစ်တိတ်နှမျောလုံးရင်ကောင်းရလားအဲဘုံကြီးလည်းပဲနှမျောလုံးရင်အဲ့ဒီကြောင့်ကိုရင်လေးတွေမပြောတော့နော်အဲတိတ်ပြီးတော့နှမျောလေးလေးကိုရင်ရှားပါသွားလေးလေးဖြစ်သွားလူလည်းပဲအတူတူပဲပေါ့တို့သူတော်စင်များသူတော်ဘာစီကရဖို့စားဖို့ပဲတွက်ပြီးတော့ကိုကကျွေးဖို့မွေးဖို့မှကောင်းတယ်မရှိရင်အဲ့ဒီပုဂ္ဂိုလ်လူလူသူသူပေါင်းသိမ်းလုပ်လို့ရပါမလားမရအဲ့ဒါမျိုးတစ်ဖက်ဆောင်နေနိုင်ရင်တို့သူတော်စင်များဘဝဟာအဆင်ပြေရဲ့လားမပြေဘူးလောကမှာနေရင်ခံကြက်လေးထားထားရမှာရအောင်လဲရှားရမယ်ပြောကြည့်ပါဦးကိုယ်တိုင်လဲသုံးရမယ်ပြောကြည့်ပါဦးအဲသူတော်ဘာကိုလဲပေးကမ်းရသူတို့ဘာကိုလဲပေးကမ်းရရအောင်လဲရှားရမယ်ကိုယ်တိုင်လဲသုံးရမယ်သူတို့ဘာကိုလဲပေးကမ်းရအဲ့ဒီမူဝါဒကိုတို့သူတော်စင်များယူထားဖို့လိုသလားမလိုဘူးလား
เออกูปิดูกันดูสินี่ละฮะบัวบัวก็กูก็ปีแกกังเกราดิสิจาลุเอาดมล่ะเอราจองดีบัวมาเลยตุรบากูปีละกันน่ะตะไหนน่ะเมียเลุท้าผู้ดียัวมาณียินดียัวมาตุ๊ดแต่ยาตุ๊ดแต่จองนี่เลุผู้รู้ดล่ะไม่รู้ล่ะเออลุงเหรีเนี่ยปัดตะพี่รอสิยีဘယ်လိုလေးလှုပ်ပေးရင်ပိုကောင်းမလဲဒုတဲ့ပိုပြီးထက်မြက်တဲ့လူငယ်ဖြစ်ရေးဘယ်လိုဝိုင်းဝန်းညမလဲဘယ်လိုလှုပ်ကြမလဲတို့သူတော်စင်များစာကရှိဖို့လိုသလားမလိုဘူးလားလို့တဲ့အဲ့ဒါမျိုးစာကရှိတဲ့ကြေးရွာတို့သူတော်စင်များကြည်လိုက်မြင်လိုက်ရင်စိမ့်စိမ့်ဆူဆူနဲ့အဖက်ဖက်ကနေပြီးတော့တို့တက်တဲ့အတ္တကြီးတဲ့ကြေးရွာကိုကြည့်ရင်အရာရာ6ခန်းခန်းဖြစ်နေတတ်တယ်တဲ့ဘာကြည့်ရင်လဲအတ္တကြီးရင်เออหลูไรงอัตตะฤจี้ပြီးတော့သူကလည်းအထိမခံကိုကလည်းအထိမခံအဲ့ဒီပုံစံမျိုးဖြစ်လာရင်အဲ့ဒီခြေရွာတို့တက်ဖို့လွယ်ရလားမလွယ်ဘူးအဲအဲ့ဒါကြောင့်မို့ဒီခြေရွာလေးမှာနေလို့ရှင်တို့သူတော်စင်များအတ္တฤမာနฤရှော့ပြီးတော့ဘဝဆိုတာယာယီခဏပဲလို့နားလည်ထားဖို့လိုတာပေါ့ကိုရှိကနော်ဘုန်းကြီးဆိုရင်လည်းပဲပြန်တော်မူသွားတဲ့ဘုန်းကြီးပေါင်းများစွာမရှိဘူးလားလူလည်းပဲသိဆုံးသွားတဲ့ပုဂ္ဂိုလ်ပေါင်းများစွာမရှိဘူးလားရှိဘဝဆိုတာခဏနေရတာဟုတ်တယ်မို့လားအဲ့ဒီခဏမှာကိုနေတဲ့ခြေရွာတုတ်တက်ဖို့လိုတာပေါ့ဟုတ်တယ်မို့လားနော်အဲအဲ့ဒါကြောင့်မို့စာကရှိမှပါရှိမှစာကရှိမှအဲ့ဒါကြောင့်အပေါင်းတင်ပေါင်းရင်စာကဘိကံစွန်ကျဲမှုနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုပေါင်းရမယ်တဲ့ကဲပေါင်းရင်ဘယ်နှပါးရ၄ပါးရပြောကြည့်ပါဦးဘာတွေကိုပေါင်းရမလဲတရားတရားနဲ့ပြည့်စုံသူကိုပေါင်းရမလဲသီလနဲ့ပြည့်စုံသူကိုပေါင်းရမလဲသုတ္တနဲ့ပြည့်စုံသူကိုပေါင်းရမလဲစာကနဲ့ပြည့်စုံသူကိုပေါင်းရကဲပေါင်းရင်ဘယ်နှပါးရကဲနောက်တစ်ပါးကကြတော့ဝရိယတံပံတော်တဲ့ပါတယ်လေဝရိယတံပံတော်လုံးလဝရိယနဲ့ပြည့်စုံသူကိုပေါင်းရမယ်တဲ့ပြောကြည့်ပါလုံးလဝရိယနဲ့ပြည့်စုံသူကိုပေါင်းရတို့သူတော်စင်များလူကိုပေါင်းရင်ပြင်းရည်နေတဲ့ပုဂ္ဂိုလ်နဲ့ဘရောမှာအပေါင်းတင်မလုပ်လေနဲ့တဲ့ကြာရင်သူ့အပြင်းတွေကကို့ဘာကူးကုန်တာမရှိဘူးလားအဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒါကြောင့်မို့အပေါင်းတင်လှုပ်တဲ့နေရာမှာတက်တက်ကြွကြွနဲ့အလုပ်လုပ်သူဘာပြီးဘာလုပ်ဘာပြီးဘာလုပ်မဲဘာပြီးဘာလုပ်မဲဘာပြီးဘာလုပ်မဲအဲ့ဒါမျိုးအလုပ်ပြီးအလုပ်ဖြစ်နေတဲ့ပုဂ္ဂိုလ်နဲ့အပေါင်းတင်လှုပ်ဖို့လိုသလားမလိုဘူးလားအဲ့ဒီပုဂ္ဂိုလ်မျိုးနဲ့အပေါင်းတင်လှုပ်ရင်သူ့ရဲ့လုံလဝရိယကိုကြည့်ပြီးတော့ကိုယ်လည်းပဲရောပြီးတော့ပါသွားပြီးတို့သူတော်စင်များကြီးပွားမှုတိုးတက်မှုအောင်မြင်မှုတွေမရနိုင်ဘူးလားရနိုင်အလုံးလုံးရတယ်ဆိုတာကအရွယ်ကောင်းတော့အချိန်ကောင်းတော့ကျန်းမာရေးကောင်းတော့ပြောကြည့်ပါဦးအရွယ်ကောင်းတော့အချိန်ကောင်းတော့ကျန်းမာရေးကောင်းတော့အလုတ်ကလှုပ်ရတာအရွယ်တွေသိပ်ကြီးသွားလို့ရှင်တို့သူတော်စင်များအလုံးလုံးတာကိုမို့ထိုင်နာထတာတောင်ဆင်ပြေသေးလားမပြေတော့ဘူးနော်ကြွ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 တွေမြည်လာပြီးတော့နော်ထိုင်လဲကြွကြွကြွထလဲကြွကြွကြွဖြစ်လာတာမရှိဘူးလားအဲအဲ့ဒီအချိန်ကျမှဘယ်လိုလှုပ်ချလိုက်မလဲဘယ်လိုကြိုးစားချလိုက်မလဲဆိုမရတော့နောက်ကျသွားပြီနောက်ကျမကြီးကလည်းပဲအရေးကြီးတာပေါ့ကျမကြီးကောင်းနေတော့အလုလုဖို့လိုသလားမလိုဘူးလားအေးကျမကြီးမကောင်းတော့ဘူးဆိုရင်ငွေကကုန်တာကတစ်မျိုးအလုံးမလုံးနိုင်တာကတစ်မျိုးနောက်ဆက်တွဲတွေမရှိဘူးလားအဲအဲ့ဒါကြောင့်မို့အဲလုပ်ငန်းလုပ်တဲ့လုံလဝရိယနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်နဲ့အပေါင်းတင်လှုပ်ရမယ်တဲ့အဲ့ဒါမှကိုယ်လည်းပဲလုံးလဝရိယဓာတ်တွေကူပြီးတော့လုပ်တွေကြိုးစားပြီးအောင်မြင်မှုမရနိုင်ဘူးလားရနိုင်အဲဒါကြောင့်အပေါင်းတင်လုပ်တဲ့နေရာစုပေါင်းရင်အခုဘယ်နှပါးရလဲ၅ပါးရပြောကြည့်ပါအောင်ဗါတယ်လေတရားတရားနဲ့ပြည့်စုံသူကိုပေါင်းရမယ်သီလနဲ့ပြည့်စုံသူကိုပေါင်းရမယ်သုတနဲ့ပြည့်စုံသူကိုပေါင်းရမယ်စာကနဲ့ပြည့်စုံသူကိုပေါင်းရမယ်ဝရိယနဲ့ပြည့်စုံသူကိုပေါင်းရမယ်တဲ့ကဲပေါင်းရင်ဘယ်နှပါးကဲနောက်တစ်ပါးကတော့တတိတံပံတော်တဲ့ဗါတယ်လေတတိတံပံတော်တတိနဲ့ပြည့်စုံသူကိုပေါင်းရမယ်တဲ့ဗါတယ်လေတတိနဲ့ပြည့်စုံသူကိုပေါင်းရတို့သူတော်စင်များလူတွေခုကိုယ့်ရဲ့ရွာမှာနေနော်လုပ်ငန်းလုပ်တာတွေတယောက်နဲ့တယောက်တူရလားကျုပ်ကမေးမေးရော့ရော့ပေါ့ပေါ့ဆာဆာเออไอ้อะမျိုးလှုပ်တဲ့အတွက်ကြောင့်အမှားများတယ်ပြဿနာအဖြစ်များတယ်ဒါမျိုးတွေမရှိဘူးလားเออတချို့ကကြတော့တတိထားပြီးစားလဲတတိနဲ့သွားလဲတတိနဲ့အရာရာမှာတတိနဲ့ဒါလှုပ်ရင်ဒီလိုဖြစ်နိုင်တယ်ဒါကတော့ဒီလိုဖြစ်နိုင်တယ်ကြိုတွေးပြီးတော့တတိလေးနဲ့
ဒါမျိုးသမားတွေမရှိဘူးလားအဲတချို့ကတော့နော်မိမိရောရောပေါ်ပေါ်ဆာဆာနဲ့လှုပ်တဲ့အတွက်ကြောင့်မို့အမာယွင်အပြည့်စည်များသူလည်းပဲမရှိဘူးလားရှိအဲ့ဒါကြောင့်မို့အပေါင်းသင်းလှုပ်လို့ရှင်တတိအားကောင်းပြီးတော့တတိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ပဲဘာလို့อ่ะအပေါင်းသင်းလှုပ်ရမယ်တဲ့အဲ့ဒါမျိုးနဲ့ပေါင်းမှအရာရာကိုလေးလေးနက်နက်ထားပြီးလှုပ်တတ်တယ်ဟုတ်တယ်မို့လားပေါ်ပေါ်တဏ္ဍသမားနဲ့အပေါင်းသင်းမလှုပ်ဖို့လိုသလားမလိုဘူးလားမလိုပါဘူးကဲပေါင်းရင်ဘယ်နှပါးရ6ပါးရကဲနောက်တစ်ပါးကတမာတိတံပံတော်တဲ့ပါတယ်လေတမာတိတံပံတော်ဆိုတာတမာတိနဲ့ပြည့်စုံသူကိုအပေါင်းတင်လို့ရမယ်တဲ့ပြောကြည့်ပါတမာတိနဲ့ပြည့်စုံသူကိုအပေါင်းတင်လို့ရတမာတိဆိုတာပါဠိစကားမြန်မာလိုပြောရင်အာယုန်တစ်ခုပေါ်မှာစိတ်ကိုချထားနိုင်တာပြောကြည့်ပါအာယုန်တစ်ခုပေါ်မှာစိတ်ကိုချတာတမာတိရတယ်ရတယ်ဆိုတော့ concentration အားကောင်းတာဆိုတာတို့သူတော်စင်များစိတ်ကပုံမှန်ဆိုရင်ဟိုရောက်ဒီရောက်ပြန့်တာတွေမရှိဘူးလားရှိအဲ့ဒါမျိုးပြန့်နေရင်အဲ့ဒီပုဂ္ဂိုလ်ကအလုတ်ပေါ်မှာအာယုံသိပ်ပြီးတော့မဆိုင်နိုင်ဘူးပေါ့အခုလောလောဆယ်လေးမှာပဲနော်ဦးဇင်းတို့ရဲ့နော်ကျောင်းတကာတူရဲ့အလုတ်ထဲမှာကလေးတယောက်လက်ပါသွားတာရှိနော်ဆက်သေးကိုလက်ပါသွားဆိုတော့တလောက်ထိပြတ်ထွက်သွားတယ်နော်အဲ့လိုပြက်ထွက်သွားဆိုတော့ဘာဖြစ်တော့ဆိုတော့အလုတ်လုတ်ရင်းနဲ့မူးတာတဲ့နော်လုတ်လုတ်ရင်းနဲ့မူးတာဆိုတော့ပုံမှန်ကတခြားပစ္စည်းတစ်ခုနဲ့အဲ့ဒီနန်းကိုထိုးရမယ့်အာဟုကျန်တဲ့ရနဲ့မထိုးဘဲနဲ့လက်နဲ့သွားပြီးတော့ထိုးလိုက်တော့ဆက်ကဆွဲသွားပြီးတော့နော်အဲ့ဒီကနေပြီးတော့အကုန်ဖြတ်ချတော့အဲ့ဒါအကုန်လက်တွေပါကုန်တာရှိအဲ့ဒါကြောင့်မို့တောသူတော်စင်များအလုတ်ပေါ်မှာဘာပဲလုတ်လုတ်တမာရီရှိဖို့လိုသလားမလိုဘူးလားကိုလှုပ်တဲ့လုပ်ငန်းစပေလှုပ်ရင်လဲစပေတမာရီရှိရစီးပွားရေးလှုပ်ရင်လဲစီးပွားရေးတမာရီရှိရတရားလှုပ်ရင်လဲတရားတမာရီရှိဖို့လိုသလားမလိုဘူးလားလိုတယ်အဲဒါဆိုရင်တို့သူတော်စင်များအမှားယွင်းနေတယ်ပေါ့နော်အဲဒါကြောင့်တမာရီနဲ့ပြည့်စုံသူကိုအပေါင်းတင်လှုပ်ရမယ်တဲ့ပြောကြည့်ပါတမာရီနဲ့ပြည့်စုံသူကိုအပေါင်းတင်လှုပ်ရကဲပေါင်းရင်ဘယ်နှပါးရကဲနောက်ဆုံးတစ်ပါးကတော့ပညာတံပံတော်ပါတယ်လေပညာပါတယ်ပညာနဲ့ပြည့်စုံသူကိုပေါင်းသင်လို့ရမယ်တဲ့ပြောကြည့်ပါပညာနဲ့ပြည့်စုံသူအေးပညာနဲ့ဆိုတာကပညာဆိုတာပညာပကအသေးစိတ်ညာကသိတာပညာပညာဆိုတာအသေးစိတ်ကြည့်တတ်မြင်တတ်စဉ်းစားတတ်တာကိုဘာလို့ခေါ်တာလဲပညာအဲ့ဒီလိုပညာနဲ့လောကီပညာလောကုတ္တရာပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်နဲ့အပေါင်းအသင်းလို့ရမယ်တဲ့အဲ့ဒါမျိုးပုဂ္ဂိုလ်နဲ့အပေါင်းအသင်းလို့ရင်ကိုယ်လည်းပညာမရဘူးလားရသူစီကပညာတွေရပြီးတော့ကိုယ့်ဘဝကြီးပွားတိုးတက်အောင်မြင်မှုရပါတယ်တဲ့အဲ့ဒါကြောင့်တို့သူတော်စင်များဘဝလျှောက်လန်းကြတဲ့နေရာမှာဘုန်းကြီးဝတ်ထားလဲအပေါင်းအသင်းဟာရေးကြည့်တယ်လူသားဘဝနဲ့နေလဲအပေါင်းအသင်းဟာရေးမကြည့်ဘူးလားအဲကိုယ်ပေါင်းတဲ့အပေါင်းအသင်းပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့အပြုမူလေးတွေကလည်းပြောင်းလဲသွားတတ်တာဖြစ်လို့အပေါင်းအသင်းလို့ရင်ကလျာဏမိတ်တကိုပဲပေါင်းပါတဲ့ပါတယ်လေကလျာဏမိတ်တအဲမိတ်ကောင်းဆွေကောင်းပေါ့ပါတယ်လေမိတ်ကောင်းဆွေကောင်းမိတ်ကောင်းဆွေကောင်းဆိုတာတခြားမဟုတ်တရားဘယ်နှပါးရှိ၈ပါးရှိတဲ့သူတရာသီလသုဒ္ဓစာကဝရိယတတိတမာတိပညာတရားဘယ်နှပါးအဲအဲ့ဒီ၈ပါးရှိတဲ့ပုဂ္ဂိုလ်နဲ့အပေါင်းအသင်းလုပ်ပြီးတော့ကိုကိုတိုင်းလည်းပဲအဲ့ဒီတရား၈ပါးတို့သူတော်စင်တို့တဏ္ဍမှာရှိအောင်ကြိုးစားကြဖို့မလိုဘူးလားလိုတယ်အဲ့ဒါမျိုးကြိုးစားပြီးတော့ကိုယ့်ရဲ့ဘဝကိုလည်းတစ်ဆင့်နဲ့တစ်ဆင့်မြင့်အောင်ကိုယ့်ရဲ့သားသမီးတွေရဲ့ဘဝကိုလည်းတစ်ဆင့်နဲ့တစ်ဆင့်မြင့်အောင်ကိုယ့်လူမျိုးကိုယ့်ဘာသာကိုယ့်သာသနာကိုလည်းတစ်ဆင့်နဲ့တစ်ဆင့်မြင့်အောင်မြင့်တင်ကြဖို့မလိုဘူးလားလိုတယ်အဲ့ဒါမျိုးမြင့်တင်နိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်းကတိုက်တွန်းပါတယ်။အဲ့ဒါကြောင့်ကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေကြုံနေဆုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတစ်ဆင့်နဲ့တစ်ဆင့်မြင်ရလေအောင်ဖျားရှင်ကိုရောမြတ်ရဲ့တရားတော်များကိုစနစ်တကျလေ့လာမှတ်သားပြီးဘဝနဲ့ဓမ္မကိုတထထဲကြအောင်နေထိုင်ကျင့်သုံးလိုက်နာတတ်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်း
ိတ်ဓာတ်ရမှာဘုရားရှင်ရာရာဇဝနာရာဇဝင်းမြတ်အာဘဒါကအဘဒူလာဘုရားညာအဲ့လိုရအောင်ဆရာအဲ့လိုမျိုးလက်ခံတော့တော်တော်ကြီးတွေမှာဒီလိုတော့ညာလက်ခံဖြစ်ပါလေน่ะตรงไม้รั่วตะผักกัดละก่อนตะผักกัดตรงไม้รั่วตะผักกัดโอ้โหโหแกอารมณ์มันไล่สู้เลยบ่อีดัมเมบุญญะนิพพานัตตะปิสโยโหตุปิโกมุติทุกขขัตติชุญญญามันญะนิพพานอิยะยะยะจองยะยะยะจองอากังโตอากังโตอถอัปปะอถอัปปะผิดบาสีตาผิดบาสีตาอศีมยะพยาตาดุตาดุตาดุอีเดมิบุญญาเนปปานัตตะปิสโยโหตุตาดุตาดุตาดุอีธัมเมปุญญังนิพพานัตตะปิสโยโหตุตาดุตาดุตาดุสารปะริโยอุเวนายปะริโยติยัสโสธัมมะทานะธัมมะโลทะวิโรเวกัตติยะมะยาอิธัมเมปุญญังนิพพานัตตะปิสโยโหตุตาดุตาดุตาดุยะตะริโยผู้เวรญาณโมยะสุธัมมะทานะธัมมะโลทะวิโรปัญญาเอริยะมะยะอิธัมเมปุญญังนิพพานัตตะปิสโยโหตุตาดุตาดุตาดุสาธุสาธุโยผู้ที่เป็นญาติโยธรรมดาธรรมดาสุรโภคิเกิดอยู่ในมาพระอิธัมเมปุญญังนิพพานัตตะปิสโยโหตุตาดุตาดุตาดุสาธุสาธุอะเมาะโกปุพพุทโธโตตวะธรรมะธรรมะพุทธะสิโรติ
Idame Bonya Nibbanada Pisayo Hodu Tadu Tadu Tadu